Ravigo ma vitamin ne tattu da sakkon myo ginseng royal jelly ro paw sat paw na cha ne chai so aip pyo si bi a yin phi ne no tha la si ma ne tin tai twa ready ba na ne chai so aip pyo bi a yin phi ne no tha bo ravigo ne a phi so မင်္ဂလာပါရှင်ဒီတစ်ပတ်ရဲ့အနုပညာသတင်းတွေကိုတော့ဂျာမုံနဲ့အတူထက်ထက်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ကတော့တရုတ်ဆောင်ထွန်းကိုကိုကိုဗစ် -19 ကူးစက်ခံရတဲ့အကြောင်းကိုဒါပြပြပေးသွားမှာပါ။သူကဌာနရေးကွန်ရီမှုအသင်းဥက္ကဋ္ဌဦးကျော်သူကိုအဖို့လိုက်သွားပေးနေတဲ့သူကိုယ်တိုင်မှာယောဂါကူးစက်ခံခဲ့ရတာနော်။ဟုတ်တယ်ပြီးခဲ့တဲ့ဒါအောက်တိုဘာ22ရက်နေ့တုန်းကဆိုလို့ရှင်ဒါနိုင်ကွန်ရီမှုအသင်းဥက္ကဋ္ဌဦးကျော်သူအဖြစ်ဒါအသင်းအဖို့ဝင်3ဦးစီမှာဒါပို့တွေ့ခဲ့တယ်ဆိုပြီးတော့လည်းဒါကြောင့်တို့ကြားသိရတယ်။ဒါကြောင့်မလို့လေသူကဝေဘာကီမှာစီကူတာမှုခံယူနေကြရင်လည်းဦးကျော်သူကိုပြုစုစောင့်ရှောက်ဖို့အတွက်ဆိုပြီးတော့ဒါထွန်းကိုကိုကလည်းလိုက်သွားတာဒါပြီးခဲ့တဲ့အင်္ဂါနေ့ကဆိုရင်တော့သူ့ကိုစစ်လိုက်တဲ့အခါမှာဒါထွန်းကိုကိုစီမှာလည်းပိုးတွေ့တယ်ဆိုပြီးတော့ဒါအပြေထွက်လာတာပါဒီအကြောင်းအရာကိုလည်းထွန်းကိုကိုကဒါပြိသက်တွေကိုပြပြထားတာဖြစ်ပါတယ်ပြီးတော့သူကလည်းတာမန်လူတယောက်ဖြစ်တဲ့အတွက်ပေါ့နော်ဒီလိုအခြေအနေမျိုးမှာရောဂါကူးစက်ခံရတယ်ဆိုတာဒါအထူးဆန်းမဟုတ်ဘူးဆိုပြီးတော့လည်းပြောထားပါသေးတယ်အခုဆိုလို့ရှိရင်တော့ဒါနိုင်ကွန်ကြီးမှုတင်ရန်ကုန်ကို14ရက်လော့ဒ်ဒေါင်းချထားတယ်လို့လည်းပြောရဲနော်ဟုတ်တယ်ပြီးခဲ့တဲ့အောက်တိုဘာ26ရက်နေ့တုန်းကဆိုလို့ရှင်ဒါအသင်းမှာကျန်တဲ့ရုံးအဖွဲ့ဝင်တွေကို COVID-19 ရောဂါရှိမရှိဒါစစ်ဆေးပြီးတော့အားလုံးကလည်း negative အဖြစ်ထွက်တယ်ဆိုပြီးတော့ဒါသိရပါဗျ။ဒါဆိုလို့ရှင်တော့နိုင်ကူညီမှုအသင်းရန်ကုန်ပြန်ပြီးကျန်းမာလာတော့တိတ်တော့မလို့တော့လို့ထင်နေနော်။ဒီတော့ဝေဘာကီယာသူတွေရဲ့အခြေအနေကဘယ်လိုရှိလဲ။လက်ရှိမှာတော့ဥကျော်သူထွန်းကိုကိုပြင်ကျန်တဲ့အဖွဲ့ဝင်3ယောက်ကလည်းဒါကျန်းမာရေးကောင်းမွန်နေဆိုပြီးတော့သိရပါဗျ။အားလုံးလည်းအမြဲဆုံးကျန်းမာတက်တာလာပြီးတော့လူမှုရေးလုပ်ငန်းတွေကိုပြန်ပြီးတော့အလုပ်ကိုင်နိုင်ပါစေလို့ဒီနေရာကနေဆုတောင်းပေးလိုက်ပါရရှင်။ဟုတ်ကဲ့ပါရှင်အခုနောက်ထပ်အကြောင်းအရာအနေနဲ့ကတော့အခုလူမှုကွန်ရက်ပေါ်မှာတော်တော်လေးနာမည်ကြီးပြီးတော့ရည်ပန်းစားနေတဲ့ကြားပေါက်ရဲ့ကြောက်ခစ်ဆိုတဲ့တခြင်းကိုပြောပြပေးချင်ပါတယ်။ဒီတခြင်းက NLD အတွက်ဖန်တီးရေးသားထားတဲ့တခြင်းတစ်ပုံနော်။ဟုတ်ပါတယ်ဒီတခြင်းနဲ့ပတ်သက်ပြီးတော့ကြားပေါက်ကိုယ်တိုင်ကလည်းသူကိုယ်တိုင်ပြောထားတဲ့စကားလေးတစ်ခုရှိရဲပေါ့နော်။ဒါဘာလဲဆိုတော့ I am proud of myself for this one never ကြောက်ခစ် again please ဆိုပြီးတော့ရေးသားထားပါတယ်။ဒါကတော့သူကခစ်တခစ်မှာအကြောက်တရားတွေနဲ့ရင်ဆိုင်ပြီးတော့နေထိုင်ခဲ့ရတယ်ဆိုတာကိုဒီတခြင်းရဲ့စာသားရေးထဲမှာထိထိမိမိနဲ့သူကဖော်ပြပေးခဲ့တာပေါ့နော်။ဒီကြောက်ခဲ့တဲ့ချင်းကိုတော့သူ့ရဲ့ကြားပေါက် page မှာပြီးခဲ့တဲ့အောက်တိုဘာလ25ရက်နေ့ကတင်ထားတာပါဝင်ရောက်ကြည့်ရှုတဲ့သူဟာဆိုလို့ရှိရင်တော့ဒါ 9,800 ဆိုတော့တစ်သန်းနီးပါးကြည့်ရှုထားတယ်လို့လည်းဒါပြောလို့ရပါတယ်ဟုတ်ပါတယ်ဒီတချင်းစာသားတွေမှာဆိုလို့ရှိရင်မကြောက်လို့ရမလားတာကြီးတို့မှဖြောက်တင်နေဆိုတဲ့ဒီစာသားလေးပေါ့နော်အဲ့ဒီစာသားလေးကကျတော့ဒါပရိသတ်တော်များများကြိုက်ပြီးတော့ဒီပန်းစားနေတဲ့စာသားလေးပေါ့နော်ပြီးတော့ဒီတချင်းကိုပဲတူရိယာမျိုးစုံနဲ့ပြန်လည်တီးခတ်ပြီးတော့သူ့ကိုချစ်တဲ့ပြီးတော့ဒီတချင်းကိုသဘောကျတဲ့ပရိသတ်တွေကနေပြီးတော့ပြန်လည်ပြီးတော့တီးဆိုဖြောပြထားတာတွေကိုလည်းလူမှုကွန်ရက်ပေါ်မှာအများကြီးတွေ့နေရပါဗျ။အဲ့တော့ဒီတချင်းကဒီကာလမှာဆိုလို့ရှိရင်တော့ဒီဇက်တိုက်ကြားနေရမယ့်တချင်းလေးပေါ့နော်အဲ့တော့ပရိသတ်တွေအနေနဲ့လည်းဒီတချင်းကိုနားမထောင်သေးရဘူးဆိုလို့ရှိရင်တွားရောက်နားထောင်ကြည့်ဖို့အတွက်ဒီကနေ့ပါနောက်ထပ်အကြောင်းအရာကတော့ COVID လူအတွက်ပြုလုပ်မဲ့မြန်မာအနုပညာရှင်တွေရဲ့ပကြီးပြပွဲအကြောင်းကိုပြပြပေးသွားမှာပါဒီပွဲကတော့ဒါပကြီးကိုချစ်မြတ်နိုးတဲ့သူတွေအတွက်သတင်းကောင်းလေးဖြစ်မှာပါဒ
ဒီပကြီးဦးစိန်ဝင်စားတဲ့မြန်မာအနုပညာရှင်တွေကိုယ်တိုင်ရေးဆွဲထားတဲ့ပကြီးတွေကိုဒါပြသပြီးတော့ရောင်းချသွားမဲ့ပွဲတစ်ခုလည်းဖြစ်ပါတယ်ဒီပွဲကိုတော့ဒရိုက်တာကိုပေါင်းနဲ့မီဒီယာ7မြန်မာအော့စင်တာတို့ကပူးပေါင်းပြီးတော့ကျင်းပတာပါကိုဗစ်ကြောင့်လိုအပ်တဲ့နေရာတွေမှာဒါလှူဒန်းဖို့အတွက်ရည်ရွယ်ပြီးတော့ကျင်းပတာဆိုပြီးတော့လည်းဒါသိရပါတယ်ဒီတော့ဒီပွဲမှာပဲအနုပညာရှင်တ
ဒီနေ့ကတော့ဇဝင်းထော့ကြပေါက်အင်ဒရာကျော်စင်နဲ့သမီးဖြစ်သူပြည်သူဒရာတို့ကပါဝင်မယ်ဆိုပြီးတော့လဲဒါသိရပါတယ်။ပြည်သူဒရာလေးရတာအတန်ငယ်ဆုံးပါဝင်မယ်သူဖြစ်ပြီးတော့သူရဲ့ပကြီးလက်ရလေးတွေကိုဆိုလို့ရှိရင်လဲဒါပြိတ္တတွေကမကြခင်မှာတွေ့မြင်ရတော့မှာပါ။ နောက်ပြီးတော့ကျန်နေတဲ့ဂီတနဲ့ပဲဘက်ကလည်းပါဝင်သေးတယ်။ဂီတနဲ့ပဲဘက်ကဆိုလို့ရှိရင်တေးရဲ့အယိုးပြီးဂျီလက်နေမျိုးစေစန်းထော့ပြီးတော့ဒါပိုင်တခုလို့ရဲ့ပကြီကားတွေပါပါဝင်ပြီးတော့ပြသပေးသွားမယ်ဆိုပြီးတော့သိရပါရဲ့ရှင့်။ဟုတ်ကဲ့ပါဒီပကြီတွေကိုတော့အကျန်းခင်းစေတတ်မှတ်ပြီးတော့3ကာလ3ရောင်ချဲဒါပကြီပြခံပေးရှာနေပြီးတော့ဆက်လက်ပြသပြီးတော့ရောင်းချပေးသွားမယ်ဆိုပ
ဒီ live concert လေးတခုကိုကြည့်လို့ရမယ်ပို့ပို့ရဲ့ဒါ home concert လေးအကြောင်းကိုပြောပြပေးချင်ပါတယ်ရှင်ဒါကတော့ဒီအခုကာလဆိုလို့ရှင်ကလွန် stay home နေကြတာပွဲလဲငတ်နေကြတယ်အဲဒီကာလမှာဟိုတကယ်ရှုပ်ဝဲမှာကြည့်ရှုခံစားသလိုမျိုးခံစားရမယ့်ပွဲလေးလည်းဖြစ်ပါတယ်ဒီပွဲကိုဆိုလို့ရှင်တော့ October 31ရက်နေ့သတင်းကျော် live ညမှာဆိုလို့ရှင်ပို့ပို့ကတချင်းနေတဲ့ဒါ ပရိသတ်တွေကိုဖြောပြပေးသွားမှာလည်းဖြစ်ပါတယ်ရှင် ဟုတ်ကောဆက်ဆိုတော့အိမ်ကနေလုံးမဲ့ပွဲပေါ့နော်ဟုတ်ပါတယ်ရှင်ပို့ပို့ကိုယ်တိုင်ကလည်းဒါအိမ်ကနေပဲဖြောပြသွားမယ်ပရိသတ်တွေနီးနေလဲဒါအိမ်ကနေပဲထိုင်ရမထကြည့်ရှုခွင့်ရမယ်ပွဲလေးလည်းဖြစ်ပါတယ်ရှင်ဒါဆိုလို့ရှင်ဒီပွဲကိုကြည့်ရှုခြင်းလို့ရှင်ကြတော့ဒါဘယ်လိုလုပ်ရမှာလဲ ပွဲကိုကြည့်ရှုခြင်းတဲ့သူတွေအတွက်ကကြတော့သူဒီပို့ပို့ရဲ့ပေါ့နော် VIP ဖန်ကလပ်ထဲကိုဝင်နေဖို့တော့လိုတယ်ဒီကလပ်ထဲကိုဝင်နေဆိုလို့ရှင်တော့မန်ဘာကြီးက3000ပေးရမယ်ဒီလို3000ပေးပြီးတော့ဝင်လိုက်ပြီဆိုရတဲ့ဒီမန်ဘာဖြစ်သွားပြီပေါ့နော်အဲ့ခါကြလို့ရှင်ဒီပွဲကိုလည်းဒီမန်ဘာတွေပဲကြည့်ရှုခွင့်ရသွားမှာပါရှင် ဒါဆိုလို့ရှင်အခုချိန်လောက်ဆိုပူပူရဲ့ရီယယ်ဖန်တွေကမန်ဘာနေနဲ့ဝင်ပြီးသွားလောက်ပြီပေါ့နော်ဟုတ်တယ်ရီယယ်ဖန်တွေတော့ဝင်ပြီးသွားပြီပြီးတော့ဒီပထအစောဆုံးပေါ့နော်မန်ဘာလာဝင်တဲ့သူတွေအနေနဲ့ကြတော့အထူးခွင့်အရေးနေနေပေါ့နော်ဒီပူပူနဲ့အတူတူဖုံပြောခွင့်ရမယ်အခွင့်အရေးလေးရရှိထားပေါ့နော် ဟုတ်ကဲ့ဒါပူပူရဲ့အရင်တော့ကဒါသတင်းကျုပ်တချင်းလေးဆိုလို့ရှင်လေလူကြိုက်များတယ်ဒီလိုချင်းဆိုလို့ရှင်ဒါသူဆိုထားတဲ့သတင်းကျုပ်မီထုံးပွဲတော့တချင်းလေးရလဲနေရာတိုင်းမှာပြန်ပြီးတော့ကြားနေရပါပြီ ဟုတ်ပါတယ်ဒီနေ့မှဆိုလို့ရှင်လေသူကသတင်းကျုပ်ဖူးစာဆိုတဲ့တချင်းလေးကိုပရိသတ်တွေကိုဒါလက်ဆောင်ဖြစ်နေပေးထားပါသေးတယ်ဒါဆိုလို့ရှင်တော့အိမ်မနေနဲ့သတင်းကျုပ်ရဲ့အငွေအသက်တွေအပြည့်အဝနဲ့ရှိုးပွဲကိုခန်းစားကြည့်ရမယ်ပို့ပို့ရဲ့ home concept ပွဲအကြောင်းကိုဒါပရိသတ်တွေကိုသတင်းကောက်ပေးပြီးတော့တင်ဆက်ပေးခဲ့တာပါရှင်ဟုတ်ကဲ့ပါဒါနောက်ဆုံးအနေနဲ့ကတော့နိုင်ငံတကာသတင်းတစ်ခုကိုဒါပြောပြပေးချင်တာပါ ဒီနေ့တော့သူ့ရဲ့ဘဝမှာပထမဆုံးအချိန်နဲ့ရွေးကောက်ပွဲမှာမဲပေးသွားမယ်ဆိုပြီးတော့ဆယ်လီနာဂိုမက်စ်ကပြောတဲ့အကြောင်းလေးဒါပြန်ပြီးတော့ပြောပြပေးချင်ပါတယ်။ဆယ်လီနာဂိုမက်စ်ကအခုဆိုရင်သူအသက်က27နှစ်တောင်ရှိပြီเนาะအခုဒီတခါမှမဲမပေးဘူးသေးဘူးပေါ့။ဟုတ်တယ်ဒါသူကိုယ်ကလည်းသူမဲတခါမှမပေးဘူးဆိုပြီးတော့ဒါသူကိုယ်ကဝန်ခံထားတာပါ။သူတယောက်စာမဲအရေးအတွက်ကပေါ့เนาะ
ရွေးကောက်ပွဲကိုတော့နိုဝင်ဘာ3ရက်မှာကျင်းပမှာလည်းဖြစ်ပါတယ်။ ဒီလိုမျိုးသူတစ်ခါမှမဲမပေးဘူးတော့တည့်ရသူတွေတော်တော်များလည်းအကုန်အောအကုန်ကြားလို့တည်ရတယ်။နောက်တစ်ခုကကျတော့သူကိုယ်တိုင်အနေနဲ့လည်းဒီကိစ္စကိုရှက်စရာအနေနဲ့တစ်ခါမှမတွေးဘူးတဲ့။ပြီးတော့ဒီနှစ်မှာတော့ဒါမဲပေးဖို့သူဆုံးဖြတ်ထားတယ်ပေါ့နော်။2020ဆိုလို့ရှိရင်တော့ရွေးကောက်ပွဲမှာသူမဲပေးဘူးတဲ့ပထမဆုံးနှစ်ဖြစ်လာမယ်ဆိုပြီးတော့လည်းဆယ်လီနာကပြောထားပါသေးရဲ့ရှင့်။ ပြီးတော့ဆယ်လီနာကသူကနိုင်ငံရေးအမြင်အရန်ကိုပြင်းထန်တဲ့သူတယောက်မဟုတ်ဘူးဆိုပြီးတော့လည်းဒါပြောထားပါသေးရဲ့ရှင့်။ပြီးတော့ဆယ်လီနာကသူကနိုင်ငံရေးအမြင်အရန်ကိုပြင်းထန်တဲ့သူတယောက်မဟုတ်ဘူးဆိုပြီးတော့လည်းဒါပြောထားပါသေးရဲ့ရှင့်။ဆယ်လီနာကအခုနှစ်မကုန်ခင်မှာဒါနောက်ထပ်သချင်းဗီဒီယိုအသစ်တွေကိုလည်းပရိသတ်တွေစီကိုပေးပို့သွားနိုင်ဖို့ပြင်ဆင်နေတယ်ဆိုပြီးတော့လည်းဒါသူ
ဒီတစ်ပတ်ရဲ့နှုတ်ပညာသတင်းတွေကတော့ဒီလောက်ပါပဲရှင်ဒီအစီအစဉ်ကိုတော့ပတ်စံကြတာပေးနေတိုင်းမှာတက်ဆက်ပေးနေတာဖြစ်လို့စောင့်မျှော်ပြီးတော့ကြည့်ရှုပေးပါအောင်ရှင် Ravico ma vitamin 13.5 ကိုချင်းစင်ရိုက်ဂျယ်လီကိုပေါင်းဆက်ပါမလားကြောင့်နှိမ့်ချိုက်စွာအိပ်ပျော်စေပြီးအာရင်ပြည့်နေလို့ထလာစီပါပါနှိမ့်သိမ့်တိုင်းအတွက် ready ပဲနော်နှိမ့်ချိုက်စွာအိပ်ပျော်ပြီးအာရင်ပြည့်နေလို့ထဖို့ Ravico နဲ့အားပြေစို့